makeup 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 မြန်မာလူမျိုးတွေနဲ့မစိမ့်တဲ့စကားလုံးတစ်ခုပါဒါပေမဲ့ makeup ဆိုတာကိုမိန်းကလေးတွေလိမ့်နဲ့ makeup ဒါရဲသိရလားဒါဆိုရင်တော့နောက်ထပ်မှတ်စရာတွေအများကြီးရှိသေးရဲ့เนาะ makeup ဒီအင်္ဂလိပ်စကားမှာအဓိပ္ပာယ်အများကြီးရှိတဲ့စကားလုံးတစ်ခုပါเนาะသိပြီးသားဖြစ်တဲ့ makeup လိမ့်နဲ့ makeup ဒါကိုအရင်ပြောကြည့်မယ်เนาะ makeup to do ဒါကိုအင်္ဂလိပ်လိုဘယ်လိုပြောလဲ heavy makeup she wears heavy makeup every day သူမက makeup to do နေ့စဉ်လိမ့်နေ I am going to put on some makeup before I go out ငါအပြင်မထွက်ခင် makeup နဲ့သွားလိမ့်လိုက်အောင်မယ်နောက်တစ်ခု make up somebody's mind တရားယောက်ကစိတ်ဆုံးဖြတ်ချက်ချတာမျိုး I make up my mind ငါစိတ်ဆုံးဖြတ်ချက်ချလိုက်ပြီး she makes up her mind သူမကသူမရဲ့စိတ်ကိုဆုံးဖြတ်ချက်ချလိုက်ပြီး he has to make up his mind သူကသူစိတ်သူဆုံးဖြတ်ချက်ချမှရမယ်နောက်တစ်ခုကကြတော့ဇလန်းတစ်ခုအကြောင်းအရာတစ်ခုကိုတီထွင်ဖန်တီးတာမျိုး make up လုပ်တယ်လို့ခေါ်ပါတယ် he makes up the story to tell everyone သူကလူတိုင်းကိုပြဖို့အတွက်ဇလန်းတစ်ခုကိုဖန်တီးခဲ့တယ် Anna makes up an excuse Anna ကအကြောင်းပြချက်တစ်ခုကိုတီထွင်ဖန်တီးခဲ့တယ်နောက်တစ်ခုကမှားယွင်းခဲ့တဲ့အရာတွေဒါမှမဟုတ်လို့ရှိရင်ပြက်ကွက်ခဲ့တဲ့အရာတွေဒါတွေအတွက်ပြန်ပြီးတော့မှဖြည့်ဆည်းပေးတယ်ဒါကို make up လုပ်တယ်လို့ခေါ်ပါတယ် I will do everything you ask to make up for what's happened to us ငါတို့နှစ်ယောက်မှာဖြစ်ပျက်ခဲ့တဲ့အရာတွေအတွက်ငါမင်းကိုပြန်ပြီးတော့မှဖြည့်ဆည်းပေးပါမယ်